อารมามยาเวจามาจาสิฉันทาเจเนเยซอนัญญาบาสิปะซามงลาภิอามิญญะพะละโตคารอเนเอโลผิดลายะตะเลปามิญญะพะละโตอะคารอเนซุเปซะโนยัสสาวะเปละถะโตอะคารองกาသာဒတမင်းကြီးဟာအရှင်ဒေဝရဏပေါင်းပြီးတော့လောကမှာအနိုင်မဲ့မေတ္တာရှင်ကျေးဇူးရှင်ဖြစ်တဲ့အမိတော်အမိသာရမင်းကြီးကိုတတ်မိခဲ့တဲ့အချိန်ကစနောင်တပူပန်မှုတွေစိတ်ချောက်ချားမှုတွေဖြစ်ပြီးတော့အဲ့လိုမပျော်တဲ့ယောဂဝိရဏဆွဲကပ်အဲ့ဒါကိုအချာဆေဝရင်းနဲ့ကုလိုလည်းမပြောက်ဘူးစိတ်တတရာရာကြောင်းရာကြောင်းအဲ့ဒီဆရာကြီး6ရောက်စီသွားပြီးတော့ပေဆောင်ဆွေးနေပြီမဲ့ရဲ့လို့သူ့ရဲ့တန်တရားကုတ်ကုတ်စတွေကစိတ်ပူပန်မှုတွေကမပြောက်တဲ့အကြီးအကျယ်စိတ်ဆင်းရဲပြီးမချမ်းမသာဖြစ်အဲ့ဒါအဖေရားကိုစိတ်ကြရရင်ကောင်းပါပဲလို့ဒီလိုတစားမုံလာပြညဘာပဲအစားတသမင်းကြီးကသူရဲ့မင်းအမတ်ပြိတ္တတယ်အဲ့လိုပြောတစားမုံလာပြညဟာတာမင်းကြီးကထိန်ထိန်သာလို့စင်းနေမြူတဲ့သူရိမိခိုးလို့ခေါ်တဲ့လာရောင်ရဲ့အညစ်အကြေးတွေပြန်ပြီးတော့ကုမုဒရာကြာတွေပွင့်နေတယ်။အိတ်လှတာပဲ။ညာရဲ့အလားပါတယ်ကိုသူတင်စားပြီးတော့ဒီလိုအချိန်မျိုးမှာဘုရောကောင်ပုဂ္ဂိုလ်တယောက်ယောက်ကိုစိတ်ကခွင်ရရင်သိကောင်းပါပဲလို့သူတွေးမိတဲ့အကြောင်းအမကြီးတွေကိုပြောပြတော့အဲ့ဒီမှာအဲ့ဒီဆရာကြီးတည်းတပည့်တွေကလည်းပဲသူတို့ဆရာကြီးတွေကိုစိတ်ကပ်ဖို့ပြောတယ်။သာရဒမင်းကြီးကအဲ့ဒီဒိဋ္ဌိဆရာကြီးတွေကိုစိတ်ကပ်ပြီးပြီ။ဘုလိုရှင်ရဲ့စိတ်ကျင့်နှံ့မှုစိတ်ပူပန်မှုပြည့်ပြောင်းနိုင်တဲ့တရားစကားသူမကြားခဲ့မနာခဲ့ရ။ဒါရမလို့သူမသွားချင်။သူသွားချင်တာမြတ်စွာဘုရားစီကို။သူမသွားရတာအကြောင်းရှိတယ်လေ။ဘုရားရှင်ရဲ့ကြောင်းတကားကြီးဖြစ်တဲ့ဘုရားတပည့်တော်ဝကအရှင်ဖြစ်တဲ့ဩတာပန်တကားကြီးဖြစ်တဲ့အမိတော်ကြီးကိုလှုပ်ကြံမိတာကတကြောင်ညဇောဘုရားရဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရှင်ဒေဝရတ်ကိုအာရဂိရိဆင်းတို့လေးသမားတွေတို့ပြေးပြီးတော့ကိုညီပြေးခဲ့မိတာကတကြောင်ဒီလိုအကြောင်းအကြောင်းနဲ့ရှိနေတဲ့အခါကျတော့ဇာတတမင်းကြီးကဖယားစီကိုသူတိုက်ရိုက်မသွားရဲဘူး။သွားရမှသူရှက်ရွံ့တယ်။ဒါမှမဟုတ်ဒီမင်းပြိတ္တထဲမှာပါနေတဲ့ဖယားရှင်ရဲ့အကြောင်းတကားလည်းဖြစ်ဖယားနဲ့လည်းအလွန်ရင်းနှီးတယ်။သမားတော်ကြီးဆစ်စရာအာဇီဝကရဲ့ကြောရိတ်ကိုမိပြီးသူကသွားချင်။ဒါမှမဟုတ်အာဇီဝကစီကနေစကားသူစောင့်ဆရာဇီဝကစီကနေဆရာစီဘကကသူ့ကိုစောင်းပြီးတော့ပြောနေမှသိတယ်။ဒါပေမဲ့လို့မင်းကြီးကညရဲ့အညစ်အကြေးတရားကင်းလိုက်တာဒီလိုအချိန်မှာသူတော်ကောင်းတယောက်ယောက်နဲ့တွေ့ရရင်ကောင်းပါပဲလို့ပြောနေပြီမြတ်လို့ဆရာစီဘကကမလှုပ်သေးဘူးဆိုတာသူအဲ့လိုပြောလိုက်လို့ချင်းအဲ့ဒီအချိန်မှာထပြောလိုက်။တခြားတတိတပည့်တွေကလည်းသူတို့ဆရာတွေကမျက်ပါကြောင်းဘာညာဆိုပြီးတော့ထပြီးညညာခုံညာဒီကြံအစမပြေဘူးပြောရမယ့်အချိန်မဟုတ်သေးဘူးဒါရောမပြောသေးဘူးအဲ့ဒါသူ့ကလက်ကြပြီသူ့ကိုတိုက်ရိုက်မေးပြီသာတသမင်းကြီးကဟဲ့အဇီဝကတဲ့မှာတခြားပုဂ္ဂိုလ်တွေလိုကိုးကွယ်ရမယ်ဆရာမရှိဘူးလားဘာဖြစ်လို့လဲမရှိဘူးလားငါတဲ့ကောပစ္စည်းဥစ္စာတွေနဲ့ယာရုအာနာတွေနဲ့ပေကချင်းမြောက်ထားပါလေနဲ့ကိုးကွယ်ရဆရာမရှိ
ဖြစ်နေသလားလို့လူစရာတန်းစရာမရှိလို့များကိုယ်ကိုရာစိတ်ကရာအားထရာသူတော်ကောင်းဆိုတဲ့ဆရာကောင်းတမကောင်းမရှိဘဲဖြစ်နေသလားလို့မေးလိုက်အဲ့ကြတော့မှဆရာစုဘကကငါအခွင့်တော်ရပြီဆိုပြီးတော့မင်းကြီးကျောက်ကိုယ်ကိုရာမရှိဖြစ်နေတာမဟုတ်ပါဘူးကျောက်ရဲ့ကိုယ်ကိုရာသဗ္ဗညုမြတ်စွာဘုရားဖြစ်ပါတယ်ဆိုပြီးတော့ဒီလိုတစားမလာပညာကြီးမှာပဲဘုရားရှင်ရှိရာဘက်ကလောက်ချီပြီးတော့ဘုရားကုံတော်တွေကိုကျုပ်ဆိုပူဇော်ချီးကျူးပြီးတော့ဘုရားရှိပါကြောင်းလျှောက်ထားတယ်အရာနဲ့ဘုရားနဲ့အတူဇာမလာပြီးနေမှာအာဆရာကျောင်းတကာကြီးဆေးဆရာဇေဝကဆောင်းတော်လူထမ်းထားတဲ့အံပဝန်တော်အံပဝနအံပဝန်တော်ကျောင်းရာဇဂုပြည်အဲ့ဒီမှာသွားပြီးတော့မြတ်စွာဘုရားထံရောက်တော့မြတ်စွာဘုရားရှင်ကိုရောမြတ်စီကနေပြီးတာမင်ညာဖလာတုတ်တံနာဟုကြီးညိုခွင့်ရခဲ့တယ်။ဩအဲ့ဒီတာမင်ညာဖလာတုတ်ဒေသနာတော်ကိုနာယူခွင့်ရတဲ့အစရတမင်းကြီးဟာတောကရဲ့ငြိမ်းပြီးတော့စိတ်သက်သာရာကြာခဲ့တယ်။အေးတာမင်ညာဖလာတုတ်ဆိုတာယဟန်ပြုရခြင်းအကျိုးတွေကိုမြတ်စွာဘုရားကဟောထားတယ်ဒီနေရာမှာဘာသင်္ကန်းစာရစရာရှိတယ်လေဆိုတော့မြတ်စွာဘုရားကသာရတမင်းကြီးပြန်သွားတဲ့အခါယဟန်တို့တဲ့သာရတမင်းကြီးဟာတကယ်လို့ဖခင်ကိုတတ်တဲ့ပိတုကာရကကံကိုသာမကျွလွန်မိခဲ့ဘူးဆိုရင်ဒီနေရာမှာသူသောတာပန်ဖြစ်သွားနိုင်တယ်အာလောကီစည်းစိမ်ချမ်းသာတဲ့အဆအရာအထောင်သားလုံမုံမြတ်တဲ့ဒါလုံမုံမြတ်တဲ့သောတာပအရိယာပုဂ္ဂိုလ်ဆိုတဲ့အရိယာချမ်းသာကိုအစရတမင်းကြီးကဖခင်တတ်မိတဲ့ပြင်လို့မရတော့တဲ့ဘဝမှာမပြင်နိုင်တော့တဲ့အမားကြောင့်မလို့အကြည့်အကျဉ်ဆုံရှုံနစ်နာခရရှာတဲ့ဒါသင်္ကန်းစာယူစရာပေါ့ဒါမှမဟုတ်အာရမရဲ့နိမ့်ဒါကြောင့်ဒီကနေ့တဆောင်မလာပြင်းဒီကနေ့စပြီးတော့ဘဝမှာပြင်လို့မရတဲ့အမှားမျိုးတွေကမလွန်ကျူးမိစေဖို့ဥစဉ်အနေနဲ့အသိပေးစကားလေးပြောချင်ပါတယ်နောက်တစ်ခုယဟန်တော်များအတွက်အထူးမှတ်သားစရာလေးတစ်ခုကဒီတဆောင်မလာပြင်းဒီဟာတာမင်ညာဖလာတို့အခါတော်နေ့တွေမဟုတ်ဘူးတဆောင်မလာပြင်းဒီဟာအရှင်သာရိပုတ္တရာမထေရမြတ်ကြီးအရှင်ဘုရားတို့တပည့်တော်တို့ရဲ့နောင်တော်ကြီးဘုရားသာသနာတော်မှာဘုရားပြင်းအကြီးဆုံးအမျက်ဆုံးပုဂ္ဂိုလ်ကြီးဖြစ်တော်မူတဲ့အရှင်သာရိပုတ္တရာမထေရမြတ်ပရိနိဗ္ဗာန်ဆံခဲ့တဲ့နေ့လည်းဟာလဲရည်တစားမှုလာပြင်းနေပဲဖြစ်တယ်လို့မှတ်သားထားတဲ့နေ့ဇာမောလာပြင်းနေမှာပဲအရှင်သာရိပုတ္တရာမထေရမြတ်ကသူ့ရဲ့မွေးရဌာနိမွေးရနေရာဖြစ်တဲ့မဂရတိုင်းနာလကရွာမေရောကြီးရူပတာရီပုံနေမကြီးရဲ့အဲမွေးရတိုက်ခန်းမှာပဲသာသနာတော်နဲ့149ခုနဲ့တစားမွန်လာပြီးနေညမိုးတော့ရအချိန်မှာပြိဋိဘံပြုတော်မူခဲ့ရရှာတယ်။လက်စွာဘုရားကိုရောတိုင်းတောက်တိပြီမှာသာဘနာပြီစီရီတီးခဲ့တဲ့နောင်ကြတော့အဲကြတော့အရှင်ဘုရားတို့တပည့်တော်တို့အနေနဲ့လည်းပဲရှင်သာရိပုတ္တရာကိုကြည်ညိုလေးမြတ်ကြတဲ့ဒါရဂမတွေအနေနဲ့လည်းပဲအမြဲတမ်းတရိတယအမှတ်တရရှိနေပြီးတော့အရှင်သာရိပုတ္တရာမထေရမြတ်ကြီးကိုရည်မှန်းပြီးတော့ကြည်ညိုပူဇော်နိုင်တဲ့ပူဇော်ရမယ်နေ့တနေ့လည်းဖြစ်တယ်လို့ဥစဉ်ကတော့မြင်မိတယ်။သာသနာတော်မှာအပိဓမ္မာပိဋကကြီးတစ်ခုလုံးကိုအပိဓမ္မာပိဋကကြီးတစ်ခုလုံးကိုလူတွေလက်ထဲရောက်လာအောင်သံဃာတော်တွေလက်ထဲရောက်လာအောင်မြတ်စွာဘုရားနတ်ပြည်မှာဟောခဲ့တဲ့အပိဓမ္မာပိဋကကိုလူပြည်မှာသင်ကြားပို့ချဟောပြောတာအရှင်သာရိပုတ္တရာပဲ။သာသနာတော်အလွန်ကျေးဇူးများတဲ့လောင်တော်ကြီးသံဃာသာသနာမထေရကြီးဘုရားပြည်မဟာတော်ကအရာရဲ့သားတော်ကြီးအကြီးဆုံးဖြစ်တဲ့ရှင်သာရိပုတ္တရာရဲ့ဂုံကျေးဇူးတွေကိုလည်းအောက်မေ့စရာအင်မတန်ကောင်းတဲ့နေထူးနေမြတ်တစ်ခုလို့အားလုံးမှတ်ယူကြ